င်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုဒ္ဓပြည့်မျှဝေပေးချင်တာကတော့ဘာကြောင့်အင်ဂျင်တန်ကြီးကျန်းရတာလဲဒါနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုဒ္ဓပြည့်မျှဝေပေးချင်တာပဲဖြစ်ပါတယ်အင်ဂျင်တန်ကျန်းစေနိုင်တဲ့ပြစ်ချက်တွေကတော့အများကြီးပဲရှိပါတယ်အင်ဂျင်မှာဖွဲ့စည်းတည်ဆောက်ထားတဲ့အစိပ်ပိုင်းတွေမှာပြစ်ချက်ရှိနေတာဒါမှမဟုတ်ရင် lubrication system လို့ခေါ်တဲ့ချောစီပေးတဲ့စနစ်တွေမှာပြစ်ချက်ရှိနေတာပြစ်ချက်အမျိုးမျိုးကြောင့်အင်ဂျင်တန်ကျန်းတဲ့ပြဿနာတွေကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒါကတော့အင်ဂျင်တန်ကျန်းကြီးရဲ့အဓိကဖြစ်နိုင်တဲ့ပြစ်ချက်တွေပဲဖြစ်ပါတယ်နံပါတ်1အင်ဂျင်အစိပ်ပိုင်းတွေပျက်စီးခြင်းနံပါတ်2ချောစီပေးစနစ်ပြစ်ချက်ရှိခြင်းနံပါတ်3တိုက်ပစ်တန်ထွက်ခြင်းနံပါတ်4နော်ဇယ်တန်ကျန်းခြင်းနံပါတ်5ဘယ်ရီတွေမှာပြစ်ချက်ရှိခြင်းဒီပြစ်ချက်တွေကတော့အင်ဂျင်တန်ကျန်းစေနိုင်တဲ့အဓိကပြစ်ချက်တွေပဲဖြစ်ပါတယ်ဒါဆိုရင်တစ်ခုချင်းစီကိုအသေးစိတ်လေ့လာကြည့်ကြရအောင်ပထမဆုံးပြစ်ချက်ကတော့အင်ဂျင်အစိပ်ပိုင်းတွေပျက်စီးခြင်းပဲဖြစ်ပါတယ်အင်ဂျင်အစိပ်ပိုင်းတွေကတော့အများကြီးပဲရှိပါတယ်အဲ့ဒီထဲမှာအရေးကြီးတဲ့အစိပ်ပိုင်းတွေဖြစ်တဲ့ပင်စတင်တွေမှာပြစ်ချက်ရှိနေတဲ့အခါမှာလည်းအင်ဂျင်တန်တွေကျန်းစီမှာပဲဖြစ်ပါတယ်ပင်စင်တွေကစားသွားတဲ့အခါမှာဒါမှမဟုတ်ရင်ပင်စင်အတက်ဆင်းပြုလုပ်နေတဲ့စလင်နာတွေစားသွားတဲ့အခါမှာပင်စင်ခက်တန်တွေကျန်းလာတဲ့အခါမှာအင်ဂျင်တန်ကိုလည်းကျန်းစေမှာပဲဖြစ်ပါတယ်နောက်ထပ်အစိပ်ပိုင်းတစ်ခုကတော့ connecting rod ပဲဖြစ်ပါတယ်ပင်စင်နဲ့ crankshaft ရဲ့ကြားမှာချိတ်ဆက်ပေးထားတဲ့ connecting rod တွေမကောင်းတဲ့အခါမှာလည်းအင်ဂျင်တန်ကိုကျန်းစေမှာပဲဖြစ်ပါတယ်နောက်ထပ်အစိပ်ပိုင်းတွေကတော့ camshaft တွေပဲဖြစ်ပါတယ် camshaft တွေမှာပြစ်ချက်ရှိနေတဲ့အခါမှာလည်းအင်ဂျင်တန်ကိုကျန်းစေမှာပဲဖြစ်ပါတယ်နောက်ထပ်အစိပ်ပိုင်းတစ်ခုကတော့ crankshaft ပဲဖြစ်ပါတယ် crankshaft မှာပြစ်ချက်ရှိနေတဲ့အခါမှာလည်းအင်ဂျင်တန်ကိုကျန်းစေမှာပဲဖြစ်ပါတယ်နောက်ထပ်ပြစ်ချက်တစ်ခုကတော့ဘားပဲဖြစ်ပါတယ်ဘားတွေကလည်းအထိုင်မကျတာဒါမှမဟုတ်ရင်ဘားစီတွေအထိုင်မကျတာကြောင့်လည်းအင်ဂျင်တန်ကိုကျန်းစေမှာပဲဖြစ်ပါတယ်ဘားစီနဲ့ဘားဖေးနဲ့မျက်နှာပြင်တွေကမညီတဲ့အခါမှာဘားရိုက်တန်တွေထွက်ပြီးတော့လည်းအင်ဂျင်တန်ကိုကျန်းစေမှာပဲဖြစ်ပါတယ်နောက်ထပ်အစိပ်ပိုင်းကတော့ timing chain ပဲဖြစ်ပါတယ်ဓာတ်ဆီအင်ဂျင်ပဲဖြစ်ဖြစ်ဒီဇယ်အင်ဂျင်ပဲဖြစ်ဖြစ်crankshaft နဲ့ camshaft ကိုချိတ်ဆက်တဲ့အခါမှာ timing belt, timing chain, timing gear တွေကိုအသုံးပြုကြပါတယ်။အဲဒီထဲမှာ timing chain ကြောင့်အင်ဂျင်တန်ကိုလည်းကျန်းစေတာပဲဖြစ်ပါတယ်။ timing chain မှာပြစ်ချက်ရှိနေတာဒါမှမဟုတ်ရင် timing gear တွေမှာပြစ်ချက်ရှိနေတဲ့အခါမှာအင်ဂျင်တန်ကိုကျန်းစေမှာပဲဖြစ်ပါတယ်။နံပါတ်2ကတော့ချောစီပေးတဲ့စနစ်ပြစ်ချက်ရှိတာပဲဖြစ်ပါတယ်။ချောစီပေးတဲ့စနစ်ဆိုတာကတော့အင်ဂျင်မှာအင်ဂျင်ဝိုင်ပေးတဲ့စနစ်ပဲဖြစ်ပါတယ်။အင်ဂျင်ရဲ့လဲပတ်နေတဲ့အစိပ်ပိုင်းတွေကိုချောစီပေးဖို့အတွက်အင်ဂျင်ဝိုင်ကိုအသုံးပြုတာပဲဖြစ်ပါတယ်။ဒါကတော့အင်ဂျင်ရဲ့ချောစီပေးတဲ့စနစ်ပဲဖြစ်ပါတယ်။အင်ဂျင်ရဲ့ချောစီပေးတဲ့စနစ်မှာဆိုရင်တော့ဒီနေရာကဝိုင်းပန်ပဲဖြစ်ပါတယ်။ crank လို့လည်းခေါ်ပါတယ်။ crank လို့လည်းခေါ်ပါတယ်။crank ထဲမှာစုထားတဲ့အင်ဂျင်ဝိုင်တွေကိုဝိုင်းပန်ကနေပြီးတော့ဆုပ်ယူလိုက်တယ်။ဝိုင်းပန်ကဆုပ်ယူလိုက်ပြီးတော့ PR နဲ့ဝိုင်းဖစ်တာစီကိုပို့ပေးတာပဲဖြစ်ပါတယ်။ဝိုင်းဖစ်တာကအင်ဂျင်ဝိုင်ထဲမှာပါဝင်နေတဲ့အမှုန်တွေကိုစစ်ယူတယ်။စစ်ယူပြီးတော့ဝိုင်းဖစ်တာကနေပြီးတော့လဲပတ်နေတဲ့အစိပ်ပိုင်းတည်တည်ဖြစ်တဲ့ camshaft တွေ crankshaft တွေ piston တွေ turbo charger တွေအစားစီးစီဖြင့်အင်ဂျင်ရဲ့လဲပတ်နေတဲ့အစိပ်ပိုင်းတည်တည်ကိုပို့ပေးတာပဲဖြစ်ပါတယ်။အဲ့လိုမျိုးပို့ပေးပြီးတော့အဲ့ဒီအစိပ်ပိုင်းနေရာတွေပြီးတော့မှ crank တွေကိုအင်ဂျင်ဝိုင်တွေကပြန်လည်ရောက်ရှိစေတာပဲဖြစ်ပါတယ်။အင်ဂျင်ရဲ့ချောစီပေးစနစ်မှာအဓိကအသုံးပြုတဲ့ဝိုင်းပတ်မှာပြစ်ချက်ရှိနေတဲ့အခါမှာလည်းအင်ဂျင်ဝိုင်ကချောစီပေးစနစ်မှာကောင်းကောင်းပို့နိုင်မှာမဟုတ်ပါဘူးအဲ့ဒီအခါမှာလည်းအင်ဂျင်တန်ကိုကျန်းစီမှာပဲဖြစ်ပါတယ်ဒါကတော့လေပတ်နေတဲ့အစိပ်ပိုင်းတီးတီးကိုချောစီမပေးနိုင်တဲ့အတွက်အင်ဂျင်တန်ကျန်းခြင်းပဲဖြစ်ပါတယ်ဝိုင်းပတ်နေမှာအဆင့်ရထင်နေတာဒါမှမဟုတ်ရင်ဝိုင်းပတ်ရဲ့အတွင်းထဲမှာရှိနေတဲ့အစိပ်ပိုင်းတွေကစားနေတာဆိုရင်လည်းဝိုင်းပတ်ရဲ့ဖိအားကကျသွားမယ်အဲ့ဒီအခါမှာအင်ဂျင်ဝိုင်ကသတ်မှတ်ထားတဲ့ဖိအားအောက်ကိုကျသွားတဲ့အခါမှာအင်ဂျင်တန်ကိုကျန်းစီမှာပဲဖြစ်ပါတယ်ဒါအပြင်ချောစီပေးစနစ်မှာအသုံးပြုတဲ့အင်ဂျင်ဝိုင်ရဲ့အရည်အသွေးမကောင်းတာအင်ဂျင်ဝိုင်ပမာဏနည်းတာကြောင့်လည်းချောစီပေးစနစ်မှာပြစ်ချက်ရှိပြီးတော့အင်ဂျင်တန်ကိုကျန်းစီမှာပဲဖြစ်ပါတယ်ဒါအပြင်အင်ဂျင်ဝိုင်ကိုပုံမှန်မလဲတာကြောင့်လည်းအင်ဂျင်ဝိုင်ဂျိုးတွေတက်ပြီးတော့အင်ဂျင်ဝိုင်လိုင်းတွေမှာပိတ်နိုင်ပါတယ်အင်ဂျင်ဝိုင်လိုင်းတွေပိတ်ပြီးတော့လည်းအင်ဂျင်ဝိုင်ကောင်းကောင်းမရောက်တဲ့အတွက်အင်ဂျင်တန်ကိုကျန်းစီနိုင်တာပဲဖြစ်ပါတယ်နံပါတ်3ချက်ကတော့တိုက်ပစ်တန်ကျန်းတာပဲဖြစ်ပါတယ်ဥမာအနေနဲ့အင်ဂျင်ကတော့ကင်ပြီးသွားတယ်ဒါပေမဲ့ဘားကလီယာရန်တွေကအရန်ကိုများနေတယ်ဒါဆိုလို့ရှိရင်လည်းတိုက်ပစ်တန်ကိုကျန်းစီပြီးတော့အင်ဂျင်တန်ကိုကျန်းစီမှာပဲဖြစ်ပါတယ်လီဗာနင်းလိုက်တဲ့အခါမှာတိုက်ပစ်တန်ကြမ်းထွက်တယ်ဆိုလို့ရှိရင်တော့ဘားကလီယာရန်တွေကအရန်များနေတာပဲဖြစ်ပါတယ်တချို့ရဲ့ကားအင်ဂျင်တွေကတော့အော်တိုတိုက်ပစ်ကိုအသုံးပြုတာပဲဖြစ်ပါတယ်တချို့ရဲ့ကားအင်ဂျင်တွေကတော့တိုက်ပစ်ကချိန်လို့ရတာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးဆိုလို့ရှိရင်တော့တိုက်ပစ်ကချိန်လို့ရတာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးတိုက်ပစ်ချိန်လို့ရတယ်ဆိုလို့ရှိရင်သူ့ရဲ့ဘားကလီယာရန်ကအရန်กว่าနေတယ်ဆိုလို့ရှိရင်လည်းတိုက်ပစ်တန်ကိုကျန်းစီမှာပဲဖြစ်ပါတယ်ဒီအင်ဂျင်ကတော့ Rogayan စနစ်ကိုတက်ဆင်အသုံးပြုထားတဲ့အင်ဂျင်ပဲဖြစ်ပါတယ်ဘားကလီယာရန်ကတော့ချိန်လို့ရတာပဲဖြစ်ပါတယ်
bar clearance ဆိုတာကတော့ဒီနေရာရဲ့အကွာအဝေးလေးကိုဆိုလိုခြင်းဖြစ်ပါတယ်တချို့ရဲ့ engine တွေမှာဆိုရင်တော့ဒီလိုပုံစံမျိုး rocker end ကိုအသုံးပြုတာပဲဖြစ်ပါတယ်ဒီလိုပုံစံမျိုး rocker end တွေမကောင်းတဲ့အခါမှာလည်းတိုက်ပစ်တန်ကိုကျန်းစီပြီးတော့ engine တန်ကြမ်းကြမ်းထွက်စီတာပဲဖြစ်ပါတယ်ဒါကြောင့်မို့ engine တန်ကျန်းတဲ့အခါမှာလည်း bar clearance ကြောင့်ထွက်နေရလားဆိုတာကိုစစ်ဆေးပေးရမှာပဲဖြစ်ပါတယ်နံပါတ်၄ချက်ကတော့ nozzle တန်ကျန်းတဲ့ပြစ်ချက်ပဲဖြစ်ပါတယ်ဒီပြစ်ချက်ကတော့ Dassi engine ဒီမှာကတော့တိတ်ပြီးတော့ပြဿနာမရှိပါဘူး nozzle တန်ကတူတူပဲထွက်တာပဲဖြစ်ပါတယ် nozzle မှာပြစ်ချက်ရှိနေရဆိုရင်တော့မှအတန်ကတိတ်မကျေပါဘူးဒါပေမဲ့ diesel engine ဒီမှာကတော့ nozzle တန်ကျန်းတဲ့အခါမှာအတန်ကစူညံစွာထွက်ပေါ်လာမှာပဲဖြစ်ပါတယ်diesel engine တွေမှာ nozzle ကပြစ်ချက်ရှိနေတဲ့အခါမှာဥမာအနေနဲ့ Comore diesel တွေမှာဆိုရင် nozzle ကုတ်မရိုက်တဲ့ပြဿနာတွေကြောင့်လည်း nozzle တန်ကြမ်းကြမ်းထွက်စီမှာပဲဖြစ်ပါတယ်ဒါကြောင့်မို့ nozzle တွေကိုအသစ်လဲပြီးတဲ့အခါမှာ Comore စနစ်တွေကိုအသုံးပြုထားတဲ့ engine ဆိုရင်တော့ nozzle ကုတ်ကိုရိုက်ပြီးရမှာပဲဖြစ်ပါတယ်နံပါတ်5အနေနဲ့ကတော့ bearing တွေပျက်စီးခြင်းပဲဖြစ်ပါတယ်ဒီပြစ်ချက်ကတော့ချောစီပေးတဲ့စနစ်နဲ့လည်းတိုက်ရိုက်သက်ဆိုင်တာပဲဖြစ်ပါတယ်အမျိုးအစားနေတဲ့ engine wine ကိုအသုံးပြုတာဒါမှမဟုတ်ရင် engine wine ကိုပုံမှန်မလဲတာကြောင့်လည်းဒီလိုပုံစံမျိုး bearing တွေကစားကုန်တာဒါမှမဟုတ်ရင် journal တွေစားကုန်တဲ့ပြဿနာတွေကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးပင်တွေကစားသွားတယ်ဆိုလို့ရှိရင်တော့ပြန်တလို့ရရင်ရမရရင်အချောင်းလိုက်လဲပေးရမှာပဲဖြစ်ပါတယ် bearing စားသွားတယ်ဆိုရင်တော့ bearing ကလဲလို့ရမှာပဲဖြစ်ပါတယ်ဒါကတော့ continuity rod ရဲ့ bearing ပဲဖြစ်ပါတယ် continuity rod bearing ကလည်း engine wine ကောင်းကောင်းမရောက်တဲ့အခါမှာစားသွားမှာပဲဖြစ်ပါတယ်ဒါဆိုရင်တော့ bearing ကိုလဲပေးရမှာပဲဖြစ်ပါတယ်ဒါကတော့ကတ်ဒီပါစားသွားတဲ့အနေအထားပဲဖြစ်ပါတယ် bearing ကတ်ဒီပါစားသွားတယ်ဆိုလို့ရှိရင်တော့ bearing ကတ်လဲပေးရမှာပဲဖြစ်ပါတယ်ဒါကတော့ bearing ကတ်ကဒီလိုပုံစံမျိုးလောင်သွားတဲ့အနေအထားပဲဖြစ်ပါတယ်ဒီနေရာလေးပဲစားသွားတာပဲဖြစ်ပါတယ် engine wine ကောင်းကောင်းမရောက်တဲ့အခါမှာဒီလိုပုံစံမျိုးပြစ်ချက်တွေကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်ခါလေးကြရင် engine wine ပတ်ရဲ့အားနည်းချက်ကြောင့်လည်းဒီလိုပုံစံမျိုးပြစ်ချက်တွေကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်။ wine ပတ်မှာပြစ်ချက်ရှိနေတဲ့အခါမှာ engine wine ကဖိအားနဲ့ကောင်းကောင်းမရောက်နိုင်ဘူး။အဲ့ဒီခါမှာ bearing တွေကိုပျက်စီးစေနိုင်တာပဲဖြစ်ပါတယ်။ bearing တွေပျက်စီးတဲ့အခါမှာလည်း engine တန်ကိုကျန်းစေနိုင်တာပဲဖြစ်ပါတယ်။ဒါကြောင့်မို့ကားရဲ့ engine တန်ကကျန်းနေတဲ့အခါမှာဒီအစိတ်ပိုင်းတွေကြောင့်ဖြစ်နေရလားဆိုတာကိုစစ်ဆေးပေးရမှာပဲဖြစ်ပါတယ်။ engine တန်ကျန်းနေတဲ့တခြားသောပြစ်ချက်တွေလည်းရှိပါတယ်ဒါကတော့ engine တန်ကျန်းခြင်းရဲ့အဓိကဖြစ်နိုင်တဲ့အများဆုံးဖြစ်နိုင်တဲ့ပြစ်ချက်တွေပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူသားအဖြစ်မျှဝေပေးခဲ့တာကတော့ကားရဲ့ engine တန်ကျန်းတာတွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူသားအဖြစ်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ